ဒါကကိုတက်တည်ကိုလုပ်တဲ့ဆင်းဆိုလို့ရှိရင်လည်းကိုကကိုချစ်တဲ့အဲကိုချစ်ပြီလို့ခံစားရတဲ့သူကိုအဲကိုချစ်ခဲ့တဲ့သူကလာပြီးတော့ဗောနောပြဿနာရှာတော့မယ်ဆိုတာသိရဲ့အချိန်မှာကိုကကိုကိုချင်းချောင်းလိုက်တဲ့ပုံစံပေါ့ချင်းချောင်းလိုက်တဲ့ခါကျတော့အဲ့ဇင်းကလေဟိုပပပပဆိုပြီးလောက်ရတာဗောနောအဲ့လိုခါကျတော့လေဟိုဓာတ်နဲ့ထူးပြီးပါလေကြောက်တယ်ဗောနောပြီးတော့ဓာတ်အဆက်ဓာတ်အဆက်တပန်းတိခွာတဲ့ဓာတ်ဗောနောဓာတ်တမြောင်လေးမိမှုကြောင့်တော့တုံးနေတာအဲ့တော့ပြီးတော့အဲ့ချိန်မှာဟိုဝင်းခတ်မိုးကလည်းကိုယ်အဲ့လိုပိုင်းပိုင်းညအပြင်မှာအဲ့လိုတစ်ခါမှမလုတ်ခံရဘူးလေနော်မလုတ်ခံရဘူးတော့ဇလန်းတွေကမလုတ်ခံရတော့ဟိုဆက်စားချင်း rehearsal တွေပိုင်းလုတ်တဲ့ချိန်မှာဆိုနေပြပြလုံတော့နေပြပြလုံတော့ဆိုသူပြောဟာဟန်ကဆိုအရန်နာပါရဲ့နားတဲ့ပုံမှာအယုံရောက်သွားမှဆိုလို့လေကိုဆိုင်နေရကြတော့ဟိုအပြင်မှာရင်းနေတာရင်းနေတာပဲပေါ့နော်ဒါပေမဲ့အဲ့လိုဇလန်းတွဲရတာပထမဆုံးရိုက်ဘူးလားအရင်တော့ကိုဆိုင်နေကကြောင်ညာပဲအတူတူရိုက်ဘူးတော့တပ်ပုံရိုက်ဘူးပဲကြောင်ညာရိုက်ဘူးပဲမရှိရအဲ့လိုဇလန်းတွဲမရိုက်ဘူးတော့လေအဲ့လိုတကယ်သေယုတ်ဆောင်ရတဲ့အချိန်မှာအဲ့လိုအရန်ကြောက်တာပေါ့ကိုဆိုင်ကိုရှိန်တာပေါ့နော်အဲ့လိုမျိုးလေးအဲ့လိုမျိုးလေးရှိရောနည်းနည်းလေးအဲ့ဟာမှာတော့ပထမ2ရက်3ရက်မှာတော့လေနည်းနည်းဘယ်လိုပြောမလဲ flow အေး flow ကမနေမရသေးဘူးပေါ့နော်အဲ3 4 5ရက်လောက်ဖြစ်လာတော့လည်းနည်းနည်းလေးအဆင်ပြေသွားတယ်ဝင်းခတ်မုန်းနေရကြတော့သူနဲ့ကစီ script pack ကလေးကနေသူကလည်းဟိုလူငယ်လည်းဖြစ်တဲ့အရန်ပေါ့ပေါ့ပေါ့ open ဖြစ်တဲ့သူဆိုတော့လေဝင်းခတ်မုန်းနေအဲ script pack ကလေးကနေစကားတွေအရန်ပြောကြတာနှစ်ယောက်သားတစ်ချိန်လုံးအဲ့လိုလေးစကားပြောတော့အဲ့မှာပဲအဲရင်းနေရပေါ့ဟိုစင်းမော်ရောက်တော့လည်းဝင်းခတ်မုန်းနေစုံရတဲ့စင်းနေရအများကြီးတော့လည်းမဟုတ်ဘူးမဟုတ်တဲ့ခါကျတော့လည်းဒါပေမဲ့ကိုယ် character ဝင်အောင်တော့ရိုက်ရအောင်ပေါ့ငါအချက်ခံရတယ်ဆိုတော့ငါဒါလည်းသိပြီငါချစ်စရာဆိုရဲပါတယ်ငါပြောရတော့ပြောနေတော့ဘယ်စင်းလေးဆိုကိုတော့မရနိုင်ဖြစ်နေစီရှိနေဒါပြတော့အဲဓာတ်နဲ့လွတ်တော့ဟုတ်ရဲ့အဲ့အဲ့စင်ဒါကိုကိုတက်တည်ကိုလုပ်တဲ့စင်ဆိုလို့ရှိရင်လည်းကိုကကိုချစ်တဲ့အဲကိုချစ်ပြီလို့ခံစားရတဲ့သူကိုအဲကိုချစ်ခဲ့တဲ့သူကလာပြီးတော့ဗောနောပြဿနာရှာတော့မယ်ဆိုတာသိရဲ့အချိန်မှာကိုကကိုကိုချင်းချောင်းလိုက်တဲ့ပုံစံပေါ့ချင်းချောင်းလိုက်တဲ့ခါကျတော့အဲ့စင်ကလေဟိုပပပပဆိုပြီးလောက်ရတာဗောနောအဲ့လိုခါကြတော့လေဟိုဓာတ်နဲ့ထူးပြီးပါလေကြောက်တယ်ဗောနောပြီးတော့ဓာတ်အဆက်ဓာတ်အဆက်တပန်းတိခွာတဲ့ဓာတ်ဗောနောဓာတ်တမြောင်လေးမိမှုကြောင့်တော့တုံးနေတာအဲ့တော့ပြီးတော့အဲ့ချိန်မှာဟိုဝင်းခတ်မိုးကလည်းကိုယ်အဲ့လိုပိုင်းပိုင်းညအပြင်မှာအဲ့လိုတစ်ခါမှမလုတ်ခံရဘူးလေနော်မလုတ်ခံရဘူးတော့ဇလန်းတွေကမလုတ်ခံရတော့ဟိုဆက်စားချင်း rehearsal တွေပိုင်းလုတ်တဲ့ချိန်မှာဆိုနေပြပြလုံတော့နေပြပြလုံတော့ဆိုသူပြောဟာဟန်ကဆိုအရန်နာပါရဲ့နားတဲ့ပုံမှာအယုံရောက်သွားမှဆိုလို့လေအဲ့ခါကျတော့ဟိုတေချာတော့ဗောနော်အဲ့လို rehearsal ခဏခဏလုပ်ရတော့လေတကယ်ရိုက်တဲ့အချိန်မှာတော့အရင် smooth ဖြစ်ပါတယ်ဟိုခက်ခက်ကြဲကြဲလုပ်ရတဲ့ character တွေဆိုရင်တော့အဲ့ဆေးလေးတောက်ရတဲ့ခန်းမျိုးလည်းပြောလို့ရမှာပေါ့ပြီးတော့ဆေးလေးတောက်ရတဲ့ခန်းနေပြီးတော့ तू အဲ့လို suicide လုပ်ပြီးတော့ तू ဆေးရှာဖို့သူ့ကို तू အဲ့လိုမျိုးဟာဖြစ်ဖို့အတွက်ငြိမ်အောင်ဗောနော်ဆေးရှာတဲ့အခန်းနေအဲ့ဒါကြီးကတော့အဲနူးထွက်ရမ်းခက်ခဲတယ်ရမ်းခက်ခဲတော့ရုပ်ရှင်နေလေးလာပေါ့အဲ့လိုမင်းကလေးကဘယ်လိုမျိုးပုံစံလဲဆိုရုပ်ရှင်နေကြည့်ရတာပေါ့ဟုတ်အဲအရင်ကျေးဇူးတင်နေပေါ့နော်စီနီယာအမတွေရောပြီးတော့ production ကအကုန်လုံးရောပေါ့နော်အားလုံးရဲ့လို့ချိတ်ဆက်မှုပေါ့နော်ကောင်းတာရောပြီးတော့အကုန်လုံးကဝိုင်းပြီးဖိမပေါ့နော်ဟိုမှာ director ဆိုလို့ရှိရင်လည်းအဲ့လိုရိုက်လို့ရှိရင်အကူကတော့အသေးစိတ်သွားရိုက်တယ်အဲ့မှာမှဟို producer ကလည်းအမျိုးသမီးအမကလည်းပေါ့နော် तू ကလည်းလုံးဝဘေးနားကနေလေနူးလေးမလှမှာဆိုလို့နူးလေးကိုလှအောင်လို့မလုပ်ပေးချင်တာအဲ့လို तू ကအနူးဝတ်တဲ့ဝတ်စားတဲ့အဆပေါ့နော် तू အကုန်လုံးလိုက်လုပ်ပေးရဲ့အဲ့လိုလေဟိုအမှန်တိုင်းပြောရရင် तू ဟာနဲ့ तू နေလို့ရတယ်ပေါ့နော်ဒါပေမဲ့လည်း तू အကုန်လုံးအဲ့လိုမျိုးအဆအဆရရလိုက်လုပ်ပေးရမျိုးတွေပေါ့နော်အဲပြီးတော့ကိုဆိုင်ဆိုလို့ရှိရင်လည်းအဲ့လိုအဲနူးနူးဒီလိုလေးပြောလိုက်ပါလားနူးရေအဲ့လိုလေး flow ဆိုရင်တော့ပိုကောင်းမယ်လူလေးလို့ဆိုရင်တော့ဆိုရဲဟာမျိုးပေါ့နော်အဲ့ဒါတော့ကိုဆိုင်တဲ့ shooting ပုံမှာပေါ့နော်မမျက်လေးဆိုလဲအဲဒီ script အတူတူဖတ်ကြတဲ့အချိန်မှာဆိုလို့ရှိရင်မမျက်လေးကအဲ့လိုမျိုးချစ်ရေဘလူလေးလို့မလေးအဲ့လိုမျိုးပေါ့နော်အနူးနဲ့တွေ့ခဲ့ရတဲ့ senior တွေအကုန်လုံးကလေအဲ့လိုအရင်ချစ်ဖို့ကောင်းကြရပေါ့နော်အဲ့လိုအကုန်လုံးကလေအဲ့လိုတင်ပြီးချင်ကြရဲဟိုပြောပြီးချင်ကြရဲဟိုရှိန်နေဆိုတော့ဒါကိုယ့်ဘက်ကဖြစ်တဲ့ရှိန်တာပေါ့နော်ကိုကအကြီးကြီးနဲ့အတူတူရရရဆိုရဲစိတ်လှုပ်ရှားမှုနဲ့ရှိန်နေတာပဲရှိတာပေါ့ဟိုသူတို့ဘက်ကနေကိုကိုခက်ခဲအောင်ဘာမှလည်းမလုပ်ဘူးပေါ့နော်အဲ့လိုဘာမှလည်းမကြုံရအောင်သူတို့နဲ့ရှိလို့ကိုအနေကျင့်ကြက်သွားရဆိုတာမျိုးလည်းမရှိဘူးပေါ့နော်အဲရိုက်ကူရီချားမှာသူတို့ဒီပိုစတာရိုက်တာဘာညာတွေမှာအဆပေါ့နော်မခင်ဦးမှာဆိုလို့ရှိရင်လည်းဟိုအရင်ကတည်းကခင်ကြတဲ့ခါကျတော့ဒီရိုက်ကူရီမှာပြန်ဆုံတော့လေအေးအတူတူရိုက်ကြမယ်နော်အဲအဲ့လိုမျိုးပေါ့နော်အရင်အဲ့လိုအစင်ရမ်းပြည့်ရပေါ့ဒီတက်တင်းလုံးကလေကားတကားလုံးကပါဝင်တဲ့နုပညာရှင်တွေအကုန်လုံးအဲ့တော့အားလုံးအဲ့လိုအစင်ပြည့်နေပြီးသွားရဲ့အတွက်လည်းပေါ့နော်အရင်ကျေးဇူးတင်တယ်အားလုံးဟုတ်ကဲ့နုပညာလှူချမှုတွေကြောင့်ဘယ်လိုမျိုးလေးလုပ်ဖြစ်နေလဲနည်းနည်းတစ်ခုနဲ့တစ်ခုကတော့နည်းနည်းလေးကတ်တော်တော်လေးဖြစ်နေ
်ဟုတ်တယ်ဟုတ်တယ်အမန်ကနူကဘာလဲဆိုတော့ဟိုပြင်းလာပြင်းလာတာဆိုတာလေအဲ့လိုခုဟိုဒီ news kitchen business လည်းရှိရယ်ပြီးတော့ Kara Jewelry လည်းရှိရယ်ဆိုတော့ business တစ်ခုကို run နေတဲ့အချိန်မှာကျတော့တစ်ဖက်ကအမှုပညာကိုပေါ့နည်းနည်းအားနည်းလာတာမျိုးပေါ့နော်သုံးခုလုံးကို balance ပြောင်းလုပ်ဖို့ကြာလဲတော်တော်လေးဟိုဟိုစိတ်ကမာမရမှာပေါ့နော်အဲ့တော့ new ကမိသားစုလည်းဥဆောင်ရတယ် business လည်းဥဆောင်ရတယ်အမှုပညာလည်းလုပ်ရတယ်ဆိုတဲ့အချိန်မှာလေကိုက now9နှစ်နေလို့9ဆယ်နှစ်နေလို့ကိုဘယ်လိုဖြစ်ချင်တာလဲဆိုရဲဟာပုံမှာပဲမူတည်ပြီးတော့ကိုရဲ့ရွေးချယ်မှုတွေ ਆ ပဲသွားတာဆိုတော့လေအဲ့တော့နူကတော့ business woman မမဖြစ်ချင်တာဆိုတဲ့ခါကျတော့အဲ business ကိုပို့ပြီးအိုင်ယွန်ဆိုင်သွားတဲ့သဘောပေါ့နော်ဒါမဲ့ကောင်းတဲ့ character လေးတွေပေါ့နော်ကိုလည်းကြိုက်တယ်လှုပ်ချင်တဲ့ဟာလေးရှိရင်တော့လေရိုက်ဖို့တော့ရှိပါတယ်ရိုက်ပါအောင်မယ်လို့ဟိုအခုချိန်မှာတော့အဲ့လိုအဓိကကနူက social media မှာဗာလဲဆိုတော့ဓာတ်ပုံတိတ်ပြီးတော့မတင်ဖြစ်တာဓာတ်ပုံတိတ်မတင်ဖြစ်ဘူးဆိုအဲ့ဓာတ်ပုံရိုက်ဖို့ကိုစီစဉ်ရတယ်လေပြင်းတော့ဟာလည်းပါတယ်ပေါ့နော်အဲ့တော့အခုတော့ကြိုးစားပြီးတော့အဲ့လိုတစ်လောက်တစ်ခုနှစ်ခုလောက်တော့လုပ်မယ်လို့စဉ်းစားထားပါတယ်